အားလုံးမေမင်္ဂလာပါခင်ဗျာညီမတို့ရေရှုကျူ channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရဲ့ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းနဲ့ဆယ်လီနုပညာရှင်တွေလေးကတော့ပရိသတ်ကြီးများအတွက်မဆုံးဖြစ်တဲ့အရင်ကြာခဲ့ပြီဖြစ်တဲ့အဆိုးရောအာဇာနီကိုအမေရိကန်နိုင်ငံမှာပြန်လဲတွေ့ဆုံလို့အတိုင်းမသိဝန်သားနေတဲ့အလုံးဝိုင်းအကြောင်းလေးကိုပရိသတ်ကြီးများအတွက်တင်ဆက်ပေးသွားမှာ
ဒီနေ့ရှင်များကိုတည်ဆိုလေးရှိပြီးအချင်းမျိုးချင်းပိုင်ရှင်တေးတန်ရှင်အဲလုံးကပြည်သက်တွေရှိကနေခဏတာပြောင်းနေပြီးနည်းနည်းနီးပါးလောက်ကြာမှာပြန်လဲထွက်ပေါ်လာတာပဲဖြစ်ပါတယ်ယခုအချိန်မှာတော့သူဟာတယောက်တည်းအေးကြံကြံဘွားကိုဖြတ်တန်းနေတယ်လို့သိရပါတယ်ပြီးကြတဲ့ရပိုင်မှာတော့အမေရိကန်နိုင်ငံမှာမြန်မာပြည်နေဆက်ဒေသအတွက်ရန်ပုံငွေကိတာထုတ်ပေးပွဲပြုလုပ်ခဲ့တာဖြစ်ပြီးအ
င်ရတဲ့အစိုးရအာဇာနည်ဆုံးတွေ့ပြကြောင်းပုံနဲ့တင်ပေးတာပဲဖြစ်ပါတယ်အဲလုံးပါကတော့ကျွန်တော်ချစ်ရတဲ့အကိုအာဇာနည်နဲ့နောက်ထပ်ကျွန်တော်ချစ်ရတဲ့အကိုကြီးများနဲ့မြမပြည်နေဆက်ဒေသကအငယ်ဆုံးသောသူတွေအတွက်ရမုံဝေရှာတဲ့ပွဲမှာအမတ်တရကြောပြသွားတာပဲဖြစ်ပါတယ်